အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ချင်းတော့ကိုအကြောင်းအရာနှစ်ခုနဲ့ပတ်သက်ပြီးဖော်ပြပေးတော့မှာပဲဖြစ်ပါလိမ့်ဗျာပထမတစ်ခုကတော့ PUBG Mobile ရဲ့ update version 1.7 ရဲ့ Redeem Shop မှာကြီးမဲ့ဆိုရင် item အစ်စ်တွေကို PUBG Mobile ဘက်ကနေထည့်ထားပေးတာရှိပါတယ်ဘလို့ item တွေကိုကျွန်တော်ထည့်ထားပြီးလဲနောက်တစ်ခုကလက်ရှိအချိန်မှာတကယ်ချင်းတော့အနေနဲ့ရွှေရောင်မဲပုံးတွေကျွန်တော်တော်တော်များများယူနေတယ်ဆိုရင်လုံးဝကျွန်တော်နီးလန့်ရှိပါတယ်ဒီလိုမှကျွန်တော်လက်ရှိတကယ်ချင်းတော့စီမရွှေရောင်မဲပုံးတွေမရှိတော့ဘူးဒါပေမဲ့ရွှေရောင်မဲပုံးများများကျွန်တော်ရရှိမဲ့ tip တစ်ခုကိုကျွန်တော်ဒီ video မှာဖော်ပြပေးတော့မှာပဲဖြစ်ပါလိမ့်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာ။ကဲဒါဆိုကျွန်တော်တို့ချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ။ Impressive.Okay ဒါဆိုကျွန်တော်ပထမအဆုံးတကယ်ချင်းတချို့အနေနဲ့ပေါ့ဗျာဒီကကျွန်တော် update version 1.7 မှာနောက်ခံ theme ပေါ့ဗျာဒီကကျွန်တော်နောက်ခံပုံပြောင်းလို့မရအောင်ဆိုရင်မှာ comment မှာကျွန်တော်တော်တော်လေးကိုတွေးမိဟတာဖြစ်ပါတယ်နောက်ခံပုံကျွန်တော်ဘာကြောင့်ပြောင်းမရတာလဲဆိုတော့တကယ်ချင်းတော့ပထမအဆုံးနေရ resource pack တွေ download လုပ်ပေးဖို့ကျွန်တော်ပြောလို့ပါတယ်ဗျာ resource pack တွေကျွန်တော် download လုပ်ပြီးသွားတယ်ဆိုရင်တော့ inventory ထဲဝင်မှာလူပုံစံနဲ့ဝင်မှာအဲ့ဒါပြီးကျွန်တော် gallery ပုံစံနဲ့လာရင်မှာတကယ်ချင်းတော့နောက်ခံပုံကိုပြောင်းလို့ရတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်ဒီ update version 1.7 ရဲ့ကျွန်တော် redeem shop မှာဘလို့ item တွေကိုတွေးမိဟမလဲဒါနဲ့ပတ်သက်ပြီးကျွန်တော်တစ်ချက်လောက်ပြောကြည့်ကြည့်အောင်ဗျာငယ်ချင်းတို့ရဲ့ shop ထဲဝင်ပေးပါအဲ့ဒါပြီးကျွန်တော် redeem နဲ့ဝင်ပေးပါဗျာကျွန်တော်တကယ်ချင်းတို့ပေါ့ဗျာကျွန်တော်သတိထားမိတဲ့လောက် item အစ်စ်တွေကိုဖော်ပြပေးသွားမှာပဲဖြစ်ပါလိမ့်ဗျာပထမတစ်ခုကတော့ဒီကကျွန်တော် Chubby Z skin ပဲဖြစ်ပါတယ် Big Bad Wolf ကျွန်တော် Chubby Z skin ပဲဖြစ်ပါတယ်ဗျာဒီကောင်အပိုင်ရရှိဖို့ဆိုရင်တကယ်ချင်းတို့ရဲ့ silver 1263မှာဖြစ်ပါတယ် AG နဲ့လည်းဝယ်လို့ရပါတယ် AG ကိုချိမယ်ဆိုရင်တော့ AG 9300မှာပဲဖြစ်ပါတယ်ဗျာဒါဆိုတကယ်ချင်းတို့နေဒီက Chubby Z skin ကိုလုံးဝအပိုင်ရရှိမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော် headgear ပဲဖြစ်ပါတယ်ဒီ headgear တော့တွေးမိရမှာဖြစ်ပါတယ် Nordic ဒီမှာ operative headpiece ဆိုရင်မှာဖော်ပြပေးထားတာရှိပါတယ်ငွေကျွန်တော်เนี่ยဒီကောင်အပိုင်လိုချင်နေဆိုရင်တော့ဒီမှာကြည့်မယ်ဆိုရင် silver 1123မှာဖြစ်ပါတယ်ဒီမှာပဲငွေကျွန်တော် UC နဲ့ဝယ်ချင်နေဆိုရင်တော့ UC 8000မှာကြာတင်မှာဖြစ်ပါတယ်ဗျအပိုင်ရရှိဖို့ပေါ့ဗျာနောက်တစ်ခုကတော့ကျော်ဒီရဲ့ headgear အစ်စ်တစ်ခုကိုတွေးမိမှာဖြစ်ပါတယ် Big Bad Wolf headpiece ဆိုရင်မှာဖော်ပြပေးထားတာရှိပါတယ်ဒီကောင်အပိုင်ဝယ်ဖို့ဆိုရင်တော့1120ကျော် silver coin ကြာတင်မှာဖြစ်ပါတယ် UC နဲ့ဆို UC 8000ကြာတင်မှာပဲဖြစ်ပါတယ်ဗျာ Okay ဒါဆိုကျွန်တော်တခြား item တွေနဲ့ပတ်သက်ပြီးတခြားလောက်ကြည့်ကြည့်အောင်ဗျာဒါတွေကတော့ကျွန်တော်တီးတော့အကုန်လုံးကျော်အဟောင်းတွေပဲဖြစ်ပါတယ်နောက်တစ်ခုကကျော်ဗာအစ်စ်ထွက်ရှိတာရှိလဲဆိုတော့အကုန်ဟောင်းနေပဲဖြစ်ပါတယ်ဒါကလည်းကျော်အရင်တစ်ခါလာထားတဲ့ရဖြစ်ပါတယ် Okay ဒီမှာကြည့်မယ်ဆိုရင်တော့ဒီ headgear ကိုတွေးမိမှာဖြစ်ပါတယ်ဒီကောင်ကိုဝယ်ဖို့ဆိုရင်တကယ်ကျွန်တော်အနေနဲ့စုစုပေါင်းကျော် silver ပေါ့ဗျာ960ကျပ်တင်မှာဖြစ်ပါတယ်အပိုင်ရရှိမှာဖြစ်ပါတယ်ဒီကောင်ကို AG နဲ့လည်းဝယ်လို့ရပါတယ် AG ကျွန်တော် 4000 ကျပ်တင်မှာပဲဖြစ်ပါတယ်ဗျာကျွန်တော်ကတော့ဒီရအုပ်ထုပ်ကိုပေါ့ဗျာနှစ်သက်ပါတယ်ဒီအုပ်ထုပ်ကိုကျွန်တော်ဝယ်လိုက်ပါမယ်ဗျာဒီမှာကျွန်တော် silver နဲ့တော့မဝယ်တော့ပါဘူးဘာလို့လဲဆိုတော့ silver နဲ့ရှိမယ်ဆိုရင်ဒီကကျွန်တော် scrap တွေဝယ်ရမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော် AG 4000နဲ့ပေါ့ဗျာဒီရအုပ်ထုပ်ကိုကျွန်တော်အပိုင်ဝယ်လိုက်ပြီးပဲဖြစ်ပါတယ်ဗျာ equip နောက်ဆိုအလုပ်လိုက်ပါမယ် Okay ကျွန်တော်ကတော့နှစ်သက်လေးဝယ်တာဖြစ်ပါတယ်တကယ်ကျွန်တော်ကလည်းနှစ်သက်တယ်ဆိုရင်ပေါ့ဗျာအဲ့လိုပုံစံနဲ့ကျွန်တော်ဝယ်လို့ရတာပဲဖြစ်ပါတယ်ဗျာ outfit နဲ့ပတ်သက်ပြီးမှကျွန်တော်ကြည့်ကြည့်အောင်ဆိုဒါတွေကတော့အကုန်လုံးအဟောင်းပဲဖြစ်ပါတယ် Okay ဒီမှာကြည့်မယ်ဆိုရင်တကယ်ကျွန်တော်ဒီ outfit အစ်စ်ကိုတွေးမိရမှာပဲဖြစ်ပါတယ်ဗျာ Nordic operative set ပဲဖြစ်ပါတယ်ဒီကောင်ကတော့အပိုင်ဝယ်ဖို့ဆိုရင်တကယ်ကျွန်တော်အနေနဲ့ပေါ့ဗျာဒီမှာကြည့်မယ်ဆိုရင် silver 1520ကျပ်တင်မှာဖြစ်ပါတယ်ဒီမှာကျွန်တော် UC နဲ့ဆိုရင်တော့ oh my god ဒီမှာ1800ထားမှာတကယ်ကျွန်တော်ကျပ်တင်မှာပဲဖြစ်ပါတယ်ဗျာ silver နဲ့ဆိုရင်တော့ tan 1520ကျပ်တင်မှာဖြစ်ပါတယ်အပိုင်ရရှိမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ဒီရဝတ်စုံပဲဖြစ်ပါတယ် Big Bad Wolf set ဆိုရင်မှာဖော်ပြပေးထားတာရှိပါတယ်ဒီကောင်ကအပိုင်ဝယ်ဖို့ဆိုရင်လည်း1820ကျော်ဒီ silver coin ကျတင်မှာဖြစ်ပါတယ်ဒီမှာကျော် UC နဲ့ဆိုရင်တော့1800ကျော် UC ကျတင်မှာပဲဖြစ်ပါတယ်ဗျာ Okay ဒီရကျော် outfit အစ်စ်ကိုလည်းတွေးမိမှာဖြစ်ပါတယ်တခြားကျွန်တော်တည်သလောက်တော့အကုန်လုံးကျော်အဟောင်းနေပဲဖြစ်ပါတယ်ဗျာ Okay ဒီမှာကြည့်မယ်ဆိုရင်တော့ဒီ outfit ကိုတွေးမိမှာပဲဖြစ်ပါတယ်ဗျာဒါကကျော် one set ဖြစ်ပါတယ်ကျွန်တော်ခုနကအုတ်ထုတ်ဝယ်ထားတာနဲ့သူကကျော် one set ပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော်လည်းဒီကောင်အပိုင်ဝယ်ဖို့ဆိုရင်တော့1120ကျော် silver ကျတင်မှာဖြစ်ပါတယ် AG နဲ့ဆိုရင်တော့ AG 8000ကျတင်မှာပဲဖြစ်ပါတယ်ဗျာโอเคနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့တခြားပေါ်ပြကျွန်တော်ရှာကြည့်တော့အကုန်လုံးကျွန်တော်အဟောင်းနေပဲဖြစ်ပါတယ်ဗျာဒီလိုမှကြည့်မယ်ဆိုရင်ဂျောပိုးကြီးထဲမှာလည်းထွက်ရှိထားတာမရှိပါဘူးဒီကောင်အစ်တလာတော့မသိပါဘူးဒီကောင်အပိုင်ဝယ်ဖို့ဆိုရင်တော့ဒီမှာကြည့်မယ်ဆိုရင်840ဒီကကျွန်တော် silver coin ကျတင်မှာဖြစ်ပါတယ် AG နဲ့ဝယ်မယ်ဆိုရင်တော့ AG 6000ကျတင်မှာပဲဖြစ်ပါတယ်ဗျာတခြားပေရာရှူထဲမှာလည်းကျွန်တော်အစ်တထွက်ရှိထားတာမျိုးတော့မရှိပါဘူးဗျာโอเคဒါဆိုငွေချင်းအားလုံးအနေနဲ့ပေါ့ဗျာဒါတော့ကျွန်တော် update version 1.7 မှာတွေ့မြင်ရတယ်ဒီကကျွန်တော် outfit တချို့နဲ့ကျွန်တော် headgear တချို့ကျွန်တော်ဖော်ပြပေးလိုက်တာပဲဖြစ်ပါတယ်ဗျာโอเคဒါဆိုကျွန်တော်နောက်တစ်ခုကတော့ငွေချင်းတို့နဲ့ရွှေရောင်မဲပုံးများများကျွန်တော်ဘလို့ရနိုင်လဲဆိုတော့ပထမအဦးဆုံးအနေနဲ့တကယ်ချင်းတို့ကျွန်တော်ရွှေရောင်မဲပုံးနဲ့ပတ်သက်ပြီးမှာပေါ့ဗျာတကယ်ချင်းတို့တချို့နည်းနည်းမရှင်းတာရှိကြပါလိမ့်မယ်အဲ့ဒါတော့ဗာလဲဆိုတော့ကျွန်တော်တကယ်ချင်းတို့အစတော့ငိုင်းရင်ပေါ့ဗျာဒီကကျွန်တော် premium credit coupon scrap တွေကိုသွားပြီးမှာကျွန်တော်ပုံးမလုပ်ပါနဲ့ဒီမှာကျွန်တော်ဒီတိုင်းတင်ထားပါဆိုရင်ပြောထားတာမျိုးရှိပါလဲကျွန်တော်အစတော့ကဒီကကျွန်တော် update မထွက်ရှိခင်တော့ငိုင်းရင်ပေါ့ဗျာဒီလိုမှတကယ်ချင်းအများစုအနေနဲ့ဒီကကျွန်တော် scrap တွေကိုပေါ့ဗျာမဲပုံးမလုပ်ဘဲနဲ့ကျွန်တော်တင်ထားတဲ့တကယ်ချင်းတွေအများကြီးရှိကြပါလိမ့်မယ်ဒီလိုမှကျွန်တော်ဒီကမဲပုံးနေနဲ့ပတ်သက်ပြီးမှာကျွန်တော် game ထဲမှာ lottery ထွက်ရှိလာတော့ပေါ့ဗျာတကယ်ချင်းတို့အနေနဲ့ဒီကကျွန်တော်ရွှေရောင်မဲပုံးကိုကျွန်တော်လဲမယ်ဆိုရင်တစ်ခုကိုကျွန်တော်နှစ်ခုရရှိထားပဲဖြစ်ပါတယ်ဗျာဒါတွေကတော့တကယ်ချင်း
တို့သိမယ်ဆိုတာသိကြပါတယ်ဒီကနေ့ရှိမယ်ဆိုရင်တငယ်ချင်းတို့နှစ်ခုရရှိရဖြစ်ပါတယ်အဲဆိုတငယ်ချင်းတို့ကျွန်တော် comment မှာတွေးမြင်ရတာမျိုးရှိပါတယ်အကူအပေါ့ဗျာဒီအချိန်မဲဘုံနေမလောက်ခိုင်းတော့ဒီ script တွေပဲထားခိုင်းရတယ်ကျတို့အဲ့အချိန်တုန်းကမဲဘုံလုံးလိုက်တယ်ဆိုရင်မဲဘုံတစ်ခုကိုကျွန်တော်နှစ်ခုတော့မှရရှိမှာဖြစ်ပါတယ်အကူအတော့အကူစကားနားထောင်လို့ကျွန်တော်ကသွားပြီဆိုရင်မှအဲ့လိုပုံစံပေါ့ဗျာကျွန်တော် comment တချို့တွေးမြင်ရတာဖြစ်ပါတယ်ဒါမှမဟုတ်တငယ်ချင်းတို့နေအတူတူပဲဖြစ်ပါတယ်ဗျာနောက်ဆုံးတငယ်ချင်းတို့နေဒီ script တွေကိုပေါ့ဗျာကျွန်တော်ပြောတဲ့အတိုင်းထားထားတယ်ဆိုရင်လေတငယ်ချင်းတို့ပုံမှန်ဆိုရင်ပေါ့ဗျာ script 10ခုကိုကြည့်မယ်ဆိုရင်ဒီမှာကျွန်တော်မဲဘုံတစ်ခုရရှိတာဖြစ်ပါတယ်အခုကကျွန်တော်9ခုတွေနဲ့တငယ်ချင်းတို့အနေနဲ့မဲဘုံတစ်ခုရရှိတာပဲဖြစ်ပါတယ်ဗျာဒါဆိုတငယ်ချင်းတို့ရဲ့လက်တွေ့မြင်အောင်ကြည့်လို့ရပါတယ်ဗျာဒီမှာကျွန်တော်ပုံမှန်ဆိုရင်တော့ script 10ခုကိုဒီမှာကျွန်တော်မဲဘုံတစ်ခုရရှိတာဖြစ်ပါတယ်ကျွန်တော်ကတငယ်ချင်းတို့ script တွေစုထားလိုက်လို့ပြောလိုက်တယ်ဒီမှာကြည့်မယ်ဆိုရင်တငယ်ချင်းတို့ script တွေစုထားလိုက်တော့အခုကျွန်တော် script 9ခုတွေနဲ့ကျွန်တော်မဲဘုံတစ်ခုကိုရရှိတာပဲဖြစ်ပါတယ်ဗျာနောက်ဆုံးတငယ်ချင်းတို့နဲ့မဲဘုံတစ်ခုရှိတယ်ဆိုရင်2ခုရရှိမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီကမဲဘုံအဟောင်းတွေကတငယ်ချင်းတို့ဘာလဲလောက်ထားတာလဲဆိုတော့ဒီကကျွန်တော် script 10ခုနဲ့လောက်ထားတဲ့အတွက်ပဲဖြစ်ပါတယ်ဗျာတူတူပဲဖြစ်ပါတယ်တငယ်ချင်းတို့နဲ့အရင်တုန်းကကျွန်တော်မဲဘုံလောက်ထားအရင်တုန်းကကျွန်တော်ပြောတဲ့အတိုင်းဒီက script ထားတာတငယ်ချင်းတို့ရရှိမဲ့ဒီကကျွန်တော်ပမာဏကတူတူပဲဖြစ်ပါတယ်ဗျာโอเคဒါဆိုကျွန်တော်ပြောစီရရှိတာဒီကမဲဘုံတွေတငယ်ချင်းတို့နဲ့လက်ရှိအချိန်မှာကျွန်တော်ဘလို့အများကြီးရနိုင်လဲဆိုတာပြောစီရရှိပါတယ်ဗျာโอเคဒါဆိုတငယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီကကျွန်တော် event နဲ့ပတ်သက်ပြီးမှတော့တည်ကြမယ်ဆိုတာတည်ကြပါတယ်ဗျာ limited uc store ပေါ့ဗျာဒီကကျွန်တော်နောက်ဆုံးမှကြည့်မယ်ဆိုရင်တငယ်ချင်းတို့အနေနဲ့ဒီမှာမဲဘုံတွေကိုတွေးမြင်ရမှာဖြစ်ပါတယ်ဒီလိုမှတငယ်ချင်းတို့နဲ့ထူးခြားတာဘာရှိလဲဆိုတာနည်းနည်းကျွန်တော်သိချင်ကောင်းသိချင်ပါလိမ့်မယ်ဗျာဒီမှာရှိမယ်ဆိုရင်မဲဘုံပုံစံတွေကကျွန်တော်ပြောင်းတာမျိုးမရှိသေးပါဘူးဒီကကျွန်တော်မဲဘုံကိုကြည့်မယ်ဆိုရင်အဟောင်းအတိုင်းပဲဖြစ်ပါတယ်ဗျာဒါကြောင့်တငယ်ချင်းတို့နဲ့ဒီကနေပေါ့ဗျာတငယ်ချင်းတို့ free ရရှိထားတဲ့ UC နဲ့မဲဘုံတစ်ပုံးဝယ်လိုက်တယ်ဆိုရင်မဲဘုံနှစ်ပုံးရရှိမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်ပုံမှန်အတိုင်းပဲဆိုရင်တငယ်ချင်းတို့အနေနဲ့ဒီကနေကြည့်မယ်ဆိုရင်10ပုံးပေါ့ဗျာအနာကုန်ကျော့10ပုံးကိုယူလို့ရတာဖြစ်ပါတယ်ဒါပေမဲ့တငယ်ချင်းတို့အခုချိန်မှာယူမယ်ဆိုရင်တော့ဒီကနေကျွန်တော်ပုံး20,000မှရရှိမှာဖြစ်ပါတယ်ဗျာဘောက်လဲဆိုတော့အဟောင်းကိုကျွန်တော်အစ်စ်ပြောင်းရမှာဖြစ်ပါတယ်အဲ့လိုပုံစံနဲ့ပုံး20ရရှိမှာပဲဖြစ်ပါတယ်ဗျာနောက်ဆုံးတငယ်ချင်းတို့ရွှေအောင်မဲဘုံယူခြင်းနဲ့ဆိုရင်ပေါ့ဗျာဒါအကုန်လုံးယူမယ်ဆိုရင်တော့မှတငယ်ချင်းတို့ UC 1,000ကျတဲ့မှာပဲဖြစ်ပါတယ်ဗျာဒီကကျွန်တော် free ရရှိထားတဲ့ UC ပေါ့ဗျာနောက်ဆုံးတငယ်ချင်းတို့နဲ့မဲဘုံတွေပါတယ်မယူခြင်းဘူးဆိုရင်တော့ UC ဆွေးမှာတငယ်ချင်းတို့နဲ့တခြားပေါ့ဗျာ item တွေကျွန်တော် redeem လုပ်လို့ရတာပဲဖြစ်ပါတယ်အပိုင်ရရှိမှာပေါ့ဗျာဒါပေမဲ့ကျွန်တော်တငယ်ချင်းတို့တစ်ခုလုံးပြပါမယ်ဒီမှာကျွန်တော်ပေါင်းမပေါင်းပေါ့ဗျာဒီကကျွန်တော်အဟောင်းထဲမှာရောက်သွားမလားအစ်စ်ထဲမှာရောက်သွားမလားဆိုတော့ဒီမှာကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်စီမှာအဟောင်းပေါ့ဗျာတဘုံပဲရှိတာဖြစ်ပါတယ်တငယ်ချင်းတွေအားလုံးပဲမြင်တဲ့အတိုင်းကျွန်တော်ဒီရဲ့ event နဲ့တစ်ချက်လောက်ပြန်ဝင်လိုက်ပါမယ်ဗျာ okay ကျွန်တော်ဒီမှာကြည့်မယ်ဆိုရင် limited uc store okay ကျွန်တော်ဒီမှာကြည့်မယ်ဆိုရင်တစ်ခုတော့ကျွန်တော် uc 120ကျသင်းမှာဖြစ်ပါတယ် free ရရှိထားတဲ့ uc ပေါ့ဗျာကျွန်တော် redeem ဆိုတာလုပ်လိုက်ပါမယ်ဗျာ okay ဒီမှာကြည့်မယ်ဆိုရင်ဒီရဲ့အဟောင်းကိုရရှိသွားပြီဖြစ်ပါတယ်အဲဆိုကျွန်တော် inventory ထဲဝင်လိုက်မယ်ဆိုရင်တငယ်ချင်းတွေအားလုံးပဲမြင်တဲ့အတိုင်းအဟောင်းစီမှာသွားပေါင်းထားပဲဖြစ်ပါတယ်ဗျာကျွန်တော်တဘုံရရှိထားတာဖြစ်ပါတယ်ဒီကနေ့တငယ်ချင်းတို့အနေနဲ့ပေါ့ဗျာဒီမှာကျွန်တော်လဲလိုက်မယ်ဆိုရင်နှစ်ပုံးတော့မှရရှိမှာဖြစ်ပါတယ်ဗျာကျွန်တော်ကတော့အကုန်လုံးကိုလဲလိုက်ပါမယ်ကျွန်တော်မှာပထမတဘုံရှိတာဆိုတော့စုစုပေါင်း4ပုံးရရှိသွားပြီပဲဖြစ်ပါတယ်ဗျာဒီလိုမှတငယ်ချင်းတို့အနေနဲ့ဒါနဲ့ပတ်သက်ပြီးမှပေါ့ဗျာနည်းနည်းကျွန်တော်မသိလိုက်မှာဆိုတော့ကျွန်တော်ဒါကိုဖော်ပြလိုက်တာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်မဲဘုံကအဟောင်းမရှိတာဖြစ်ပါတယ်ဒီမှာကျွန်တော်အစ်စ်တွေပြောင်းသွားတယ်ဆိုရင်တော့တငယ်ချင်းတို့နဲ့တဘုံပဲရရှိမှာဖြစ်ပါတယ်အဟောင်းရှိတော့တငယ်ချင်းတို့အနေနဲ့ဒီမှာကျွန်တော်အခွင့်အရေးယူလို့ရတာဖြစ်ပါတယ်ပုံမှန်ကျွန်တော်10ပုံးရရှိမဲ့နေရာမှာပုံး20တောင်မှရရှိမှာဖြစ်ပါတယ်ဗျာဒီလိုပုံစံနဲ့တငယ်ချင်းတို့ရွှေအောင်မဲဘုံများများယူလို့ရတာပဲဖြစ်ပါတယ်ဗျာဒီမှာပဲကျွန်တော်နောက်တစ်ခု tip ပေါ့ဗျာရွှေအောင်မဲဘုံကျွန်တော်နှစ်ဆရရှိနိုင်တဲ့ကျွန်တော်နေရာတစ်ခုရှိပါတယ်အဲ့ဒါတော့ဘယ်လဲဆိုတော့တငယ်ချင်းတို့ RP ရဲ့ဝင်ပြီးပါအဲ့ဒါ PDF Royal Adventure မှာပဲဖြစ်ပါတယ်ဗျာတငယ်ချင်းတို့ကမှ RP point တွေကကျွန်တော် RP badge တွေကျွန်တော်ရှိသေးတယ်ဆိုရင်တော့ဒီက Royal Adventure ကိုစော်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒီကနေ့ကြည့်မယ်ဆိုရင်တငယ်ချင်းတို့ airdrop ပုံတွေရရှိမှာဖြစ်ပါတယ် airdrop ပုံတွေတငယ်ချင်းတို့ဘာလို့လို့ရလဲဆိုတော့ဒီကနေ့ပေါ့ဗျာဒီရွှေအောင်မဲဘုံတွေကို redeem လုပ်လို့ရတာပဲဖြစ်ပါတယ်ဗျာကျွန်တော် collect ဆိုတာနှိပ်လိုက်ပါမယ်ကျွန်တော်ကတော့အစကတည်းကနှစ်ခု collect လုပ်ပြီးသွားပြီဆိုတော့အခုတစ်ခုပဲကျွန်တော် collect လုပ်လို့ရမှာဖြစ်ပါတယ်ဗျာဒီကနေ့လည်းတငယ်ချင်းတို့ရဲ့စုစုပေါင်းကျွန်တော်ရွှေအောင်မဲဘုံ3ခုရရှိမှာဖြစ်ပါတယ်3ခုဆိုတော့နှစ်ဆလောက်လိုက်တော့စုစုပေါင်းကျွန်တော်6ခုကိုရရှိမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတငယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးရတဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလေသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျာတငယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလိုဗီဒီယိုကြည့်ရှုပေးတဲ့တငယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ